မင်္ဂလာပါရှင်။ယနေ့ဖတ်ပြမယ့်ဝတ္ထုရိုးလေးကတော့ငွေစင်ရုံဦးမိုးကုတ်ရေးသားတဲ့အိမ်ဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်။ဒီအိမ်ဤမူလပိုင်ရှင်တွေကအချို့အဖေဘက်မှအချို့တို့အဖိုးနဲ့အဖွားထိုးစင်ကတော့သူမိုးထရန်ကတစ်ထပ်အိမ်လေးပေါ့။အတန်းသင့်ကျဲသောခြံဘက်လဲမှာတော့အရေးရာသစ်ပင်များတီးပင်စားပင်များနှင့်ပန်းပင်များကိုစိုက်ပျိုးခဲ့ကြသည်။ထိုပင်များသည်အဖိုးအဖွားဆုံးပြီးနောက်ပိုင်းဤအိမ်ကိုအမွေဆက်ခံသောအဖေနှင့်အမေတို့လက်ထက်မှကောင်းစွာအကျိုးပြုခဲ့သည်။သူ့အချိန်နှင့်သူရာသီပေါ်သီးနှံလေးတွေထွက်သည်။စပွဲချိန်ဆိုစပွဲတွေလှိုင်းလှိုင်းပွင့်ပြီးဂဏမာလချိန်ဆိုဂဏမာတွေဖောဖောတီတီပွင့်ဝေကြသည်ထောဘက်သီးချိန်ဆိုလင်ထောဘက်သီးတွေပြုတ်ခဲနေအောင်တီးကြလေသည်အဖေနှင့်အမေကလည်းမိဘများလက်ထက်မှအပင်တွေကိုအရိတ်တကြီးကြီးနှင့်အမျက်တနိုးပြုစုပြိုးထောင်ခဲ့ကြသည်ကိုအမေအလုအားလျင်ပင်ထိုအပင်တွေကြောင့်တကုတ်ကုတ်နှင့်အမဲတွေ့ရလေရှိသည်အဖေနှင့်အမေတူညီစွာပြောလေရှိသောစကားတခွန်းကချံကျဲမှအပင်စိုက်လို့ရတာမဟုတ်ပါဘူး။ဟောရီဝန်းကျင်မှအဖေတို့အမေတို့ချမ်းထက်အများကြီးကျဲတဲ့အိမ်တွေရှိတာပဲ။မစိုက်ကြရတော့မြေဘလောက်ကျဲကျဲတန်မူးမရှိကြဘူးဖြစ်နေတယ်။ချံကျင်းပေမဲ့ရှိတဲ့မြေလေးပေါ်စိုက်ပျိုးတဲ့ရင်တန်မူးရှိတာပါပဲ။အပင်စိုက်တယ်ဆိုတာကိုယ့်အတွက်တွင်မကဘူး။လာမယ့်မျိုးဆက်တွေအတွက်ပါအကျိုးပြုဖို့ရည်ရွယ်တာနဲ့အတူတူပဲအတီးမထွက်ရင်တော့အရေးရတာနဲတဲ့အကျိုးကျေးဇူးမဟုတ်ဘူးနော်တဲ့သို့သောတပိုင်းတိုင်းဆိုပေမဲ့အချို့တို့မိသားစုစားနိုင်တာထက်ပိုရှံသေးသောအတီးနှံတွေကိုတော့လာတောင်းဝဲလေးသူရှိတာတော့အဖေတို့ကမယောင်အလကားပေးကြွေးလိုက်လေးရှိကြသည်စပယ်ချင်းဆိုအချို့တို့အိမ်ကြီးချင်းတို့ဤဖျားစင်ပေါ်စပယ်ရာသီပတ်လုံးမပြတ်ခဲ့ကြရာအချို့တို့အဖေကတွင်းဆရာတယောက်မို့မချမ်းသာတော်လဲအိမ်တိမ်မှာတွင်းသမားတယောက်ရှိရင်တအိမ်သားလုံးထမင်းစားဖို့မပူရဘူးဟူသောသူခေသူအခါရအချို့တို့မိသားစုစားလောက်တောက်လောက်တော့ရှိခဲ့ကြသည်ထို့မှအဖေတို့တွင်းကကြောက်ရသောအခါအဖိုးတို့လက်ထက်ကထရန်ကတစ်ထပ်အိမ်ကိုနှစ်ထပ်အိမ်သို့မြောက်နိုင်ခဲ့သည်အဖိုးတို့လက်ထက်ကမပြည့်စုံသောရေနှင့်မီးပါထပ်ဖြည့်ခဲ့သည်အဖေဆုံးပြီးနောက်အမေကအချို့တို့မောင်နှမရေကိုအခါခွင့်သင်နိုင်မိသားစုအတွက်တဆင်ချင်းတက်မဲ့စီမံကိန်းတွေကိုမပြည့်စုံလိုက်ခင်ခမာဗျုံနိုင်ကြီးကွယ်လွန်သွားရရှာတာသူတွင်နေလိမ့်ကြပြီးဆုံးတော့ဟောရီအထွေးကိုဝန်ကိုအမေလွဲထားရတော့ဆိုတော့သူသမီးကိုတော့သူမမြင်သွားရရှာဘူးစောစောဆုံးသွားလို့သာနှုတ်မရင်မင်းတို့ကိုသူဒီထက်ပြည့်စုံအောင်စူးစမ်းပေးခဲ့အောင်မဲ့လူကွဲဟုလွမ်းမြည်မြည်ပြောပြလိရှိသည်အဖေလောကထဲမှထွက်သွားတာအချို့တို့အတွက်တော့တကယ်ပဲစောလေသည်အဖေရှိစဉ်ကချံလုံးမှလွဲ၍ဘာမှရှာရှာဖွေဖွေမလုပ်ခဲ့ရသောအမေသည်ထိုချံလုံးကိုဝါသနာရလောက်ရာကနေမိသားစုခုနှစ်ယောက်အိုးစားအတွက်ရည်ရွယ်လာရတော့သည်အချို့တို့တွေကငယ်ရွယ်သွေး၍တကြောင်ចောင်းစားတစ်ဖက်ဖြစ်၍ကတကြောင်ကြောင်အမေကိုကူပေါ်လောင်ဘက်မလုံနိုင်ကြအကိုကြီးမင်းလွင်ကဆယ်ရန်ကြပြီးចောင်းထွက်လိုက်ပေမဲ့အမေကိုမကူအပင်ဆိုင်တဲ့အလုတ်ကိုကျွန်တော်လုံးဝဝါသနာမပါဘူးအမေတဲ့အမေကအကိုကြီးကိုကြောက်သွေးစရာနဲ့အပ်ပြီးကြောက်သွေးပညာတင်စီခဲ့သည်တင်ရင်နဲ့လာကလေးဘာလေးရလာတော့မိမကောက်ယူသွားလေသည်အဲ့ဒီတုန်းကအမေမှငိုလိုက်တာသို့တော်ယူခဲ့ပြီးဆိုမှတော့မတက်နိုင်ရှိနေတာလေးထုခွဲရောင်းချကတင့်တင့်စွာမင်္ဂလာဆောင်ပေးပြီးအိမ်ပေါ်တက်လာတာကိုလက်ခံထားလိုက်ရတော့သည်အကိုကြီးမိမက
အကိုကြီးလိုပင်ဆယ်တန်းကျဖြစ်ပေမဲ့အထဲကြီးပြတ်မိသားစုမှဆင်းသက်လာသူဆိုတော့လက်ထဲမှာချူတပြားမှမရှိသည်လူကကိန်းကနန်းခက်မြင့်မြင့်တဲကဖြစ်သည်အကိုကြီးကြောက်သွေး၍ရာသီလာစာကသူတို့လင်မယားအသုံးစရိတ်နှင့်ဂုံသည်ကျွေးရာကအမေဒီကြားရဲဟင်းမကောင်းလင်အကိုကြီးမိမကမျက်နာညိုခြင်းသေးသည်အမေခမညာအသားကြီးဆုံးမှုကူပေါ်လောင်ဘက်ရလေမလားမျော်ကိုမိကမှတပူပေါ်နှစ်ပူစင်ကိန်းကြုံရသည်အမေစီကသာလက်ဖြန့်တောင်းခြင်းသည်အမေကိုတော့ခြံလုံးလဲမကူဈေးထဲကိုအသည်နန်းဟင်းသည်ဟင်းရွက်တွေလိုက်သွင်းပေးတော်ဘောမှမရအိမ်မှုကိစ္စလဲမနိုင်အကိုကြီးလဲသူ့ဇနီးကိုတစ်ချက်မစူမငေါ့ရဲ့ဒါရီကိုအကိုကြီးနောက်၌အပြိုင်းပြိုင်းအရွယ်ရောက်လာကြပြီဖြစ်သောအချို့တို့တွေကခံမင်းရကောင်းမှန်းနားလည်နေကြပြီအမေကလဲကြာရင်ကတော့ကစရီကြုံတွေ့တော်မူဆိုတာကိုသိသည်အိမ်အောင်လဲကြပြီဆိုတော့အောက်ထက်မှာအခန်းခွဲပြီးအိုးစားခွဲကြတော့သားတို့လကစားမဟုတ်ပေမဲ့ကိုပိုင်လုပ်ငန်းဖြစ်အောင်အမေကြောက်သွေးကိုဝယ်ထောင်ပေးမယ်အဲ့လိုဆိုပြီးလက်စွပ်တမတ်သားရောင်းပြီးကြောက်သွေးကုန်လဲဝယ်ပေးသူတို့အိမ်အောင်ခွဲတီထောင်မှုအတွက်လိုအပ်တာလေးတွေကိုလဲထောက်ပံ့လိုက်သလိုကျန်သည့်ငွေကလဲသူတို့ကလေးမွေးတော့ပါတော်လေသည်ရှိတဲ့ရွှေလွေးကိုတည်ရင်ရှင်ရေးအတွက်ကုတ်ကက်တင်ထားပြီးခြံထဲကရတာလေးနဲ့ချစ်ချုပ်စားရမယ်ဟုသည့်စီမံငိမ့်လဲတဖြည်းဖြည်းနဲ့ဆုံဆုံမြုပ်လီပြီဒစိမ့်တယောက်တည်းဝင်လာသေးုံများနဲ့မင်းမိသားစုမောင်နှမရေကြာစိတ်ဝမ်းကွဲမှုကစတင်လာခဲ့ပြီအဲ့ဒီနောက်အချို့တို့မိသားစုလေးအတွင်ဒစိမ့်တွေတယောက်ပြီးတယောက်ဝင်လာကြတော့သည်ဒုတိယမြောက်အိမ်အောင်ပြူရာကအကိုကြီးအောက်ကမလက်သူကတော့အိမ်မမနေရောက်ခမအိမ်လိုက်သွားမည်မင်္ဂလာဆောင်ပြီးလိုက်သွားမည်နေကအမေကိုပြောသည်အမေကိုမစာနာလို့တော့မဟုတ်ပါဘူးအမေရဲ့ဒါပေမဲ့နဘောက်ဟောင်းလောင်းလက်ဗလာခြေဗလာနဲ့တော့ရောက်ခမအိမ်တက်ရမှာတော့မျက်နာငယ်သလားလို့ဆိုတော့ဒီသားသမီးတွေကိုမွေးထ၍ဒီသားသမီးများဤအမေဖြစ်နေသောအမေကနားလေသဘောပေါက်လိုက်လီပြီအဲ့ဒီနောက်အမေနားမှာအနီရောင်ချဲငကတယံသည်မလက်ဤနားဆုံးပေါ်သို့နေရာရွှေ့သွားလီတော့သည်မလက်နောက်မှာအိမ်အောင်ကြရာကအချို့ယောက်ျားကတမျိုးတည်းရွာသားမှုအချို့အိမ်မှာပဲလိုက်နေသည်အကိုကြီးအလှဲ့ကလေးကသင်္ကန်းစာယူလိုက်ပြီးဖြစ်သောအမေကအိမ်အောင်ကြသည်နှင့်သားသမီးမှန်လင်အိမ်အောက်ထပ်မှာပဲအခန်းခွဲနေခိုင်းတော်သည်ဂုရှုံမှနောင်ရှင်းချစ်နေတော့ခွဲခွာခိုင်းသည့်သဘောမျှသာဒီလိုနှင်းပဲအောက်ထပ်မှာအကိုကြီးမိသားစုအချို့မိသားစုဖိုးစော်တို့မိသားစုနှင့်အထွေးတို့လင်မယာတခန်းစီဖွဲ့ပြီးနေကြရသည်အဖိုးအဖွားနှင့်အဖေတို့ကသူရှေးရေးကြိုတွေးကအိမ်ကျကျဝန်းဝန်းဆောက်ပေး၍သာတော်ပါသေးသည်လင်မယာဇုံရဲများကနေသားသမီးတွေစပွားစီလာတော့မိသားစုကိုစီဖြစ်လာကြလိမ့်မည်အမေကတက်တက်တအိမ်အောင်သားသမီးတွေကတအိမ်အောင်လိုဖြစ်သွားပြီမိသားစုလေးစုပေါင်း၍နေကြသည့်အိမ်တမိသားစုထဲမှာပင်လူများရင်များသလိုတယောက်တစ်ပေါက်နှင့်ပြဿနာဆုံးရှိကြသေးတာမိသားစုလေးစုဆိုတော့ဇလန်းကစလာလေပြီရေချိုးလဲဒီတနေရာတဲကိုအတူသုံးကြရသည်အဝိရှော်လဲအတူသုံးအိမ်သာလဲအတူသုံးဒီကြားထဲအခက်မသိရင်ကလေးချင်းစော်ကစားရင်ရံဖြစ်စကားများတာရိရှိတတ်သည်မောင်နှမရိပဲဥစ္စာဟူသောတွေးရင်သားရင်စိတ်သက်တမျိုးထားနိုင်ရင်ကိစ္စမရှိပဲပြပြလဲလဲပြီးဆုံးသွားနိုင်မိမဲ့နင့်ကလေးကငါကလေးကိုဆိုတာမျိုးခွဲခြားကန့်တန့်လိုက်ကြရင်တော့
Klee yam wae ga ni, luji yam wae adwen saun la ja di. Dikan lai li, ba ma pshito ma ma ho bi me, da ke ren cha ro, da zi mi mi nui po ma, dikan nai mo, jo za ya ra ga le, akata. Di dwe di da re go ma, chit jai leta yui, di yin po ma, la song ja ya do du chin chin ga le, da zi nui. Di da zi nui chin chin ga le, Tiao ni tiao, to sa bibi so maro, bibi lele, chichi king ele, nija rave, kang mare hu, nuitui loze, shiung bama. Dodo, the zainui kaisa ata tao, a choro maunama yin kakao dre goranga, jo bi yone do, walonzi lo, pila do aka. Einang jari mia, me e ogo, Taupan naimala, au midi. A churu dure, tango maji nenge jadalo. Dilu bawe. Gosa di dega, da quadale, a maiten, a miepuraro, shi di boli. Dodo, a megale, toyo ne dadami reten, lemapien, madansu. Duga da, be nine demia, be di. Jue nine demia, jue di. To tema, gem on a marine. Mate yui, a mian in the option nido, a goji a bo jarro, a jazzong pity. A day yui, ya la yui, be me mamma malone no do, a mego, jam on a mariga, a chu mien a chu, a chin mien a chin, nine the meow, why won't help any jay ma, a goji garro, kept yam yamming. Cookie, chow to his sayara, take hand jarra mahodo woo, chow sharro. A low at de lule, shadwabi. Nga tata mi chongsi dwi ne rao. Nga ma ma ne yonga ni ya ra. A me ga a me we. Nga ma thao nai ne in a shi ma. Thao ma bo de. Me ma ba ga a miyo sui re la le no. Tu me ma ga. Tho ma lao nga wa wu su di. Wung we de ga ne. Pe yue bi. La te to pe ni ra go. Ti yen ne me. Ma mi ni ao sao ne do. A ko ji a chong go. A churuga, Madida, Malu. Elo, Georgia, as an so, a churu de rele, Pile jalon de rema, maho pili. Malale, Dubuan indu, Jongan niadi. Dugaro a shin, a maid hamale, Badaku ma, la lep mapiandalo, Ba male, la majui buba. Dreging ye, a megada, Lightwa, Dria daddy. A churugaro. A mu daga, passet jow drima, de la chow down yadi, lagaza drina, a chugaro, jonya javan loading. Sire ma, a chow makes weary tema, nga being a chow pal de yuga, a yete, bien lay yong di aka yong, de car de yen, hindo, moto le loga, chinete debi, niza kimia enwego la yong, dani mele, machowle. Machang le so, kle ga, tong yao shi di gu. Ne yao ga, jang da ri. A chu ao ga, po zo, du ga ro, la da ma li lo, bayan li lo bi ro, din na, ma de ke wu bi me, wa da na ba yue, le la lai sa ga, de la do, bi si le ba li, bian do, lo shi di. Ke me yin ni ya, en we ga, ko li, lai bian bi di. Tu mei ma ga ro, a lo twa ma lo nai. Mwe tha di ta mi ga, mwe ya ba, na lo yo ga de li pshit di. A ta ka, nga ne ma shi di. Se yung te ya ra, nga ga ma ga ro shi vi. Sha ta miya, se bo ne gong di. A nge zo, a twe cha ro, po ma a pshin so, pi le nai di. Yu tha di yao cha ga, a to ma cha ro, do ka pshit ya di. The gay ran jarro, a churro ni ma go naiga, sinzanya, ne la le, badi. Mayu gangrega, digao lega, a lo ga yellow, meme ya ya, mashi yaga, the loca longa a di, ho yang yang di yang yang ne, lambo ma, he la wala lo ne di, lubo jo da ma. Dago ma, damia, bumia, a churro ni ma ga, so you gay di. You beero, Tu enga, go da jang go di zwa, nao la mi,
Now set dre river, down you ya ma so jowy. Mingalale some baby yo, a churro bedu. Don't pull like jolly thee. Me, Kuroga, Kunyamaguda, Yueda, Kore ambo de ladi. Do a bo, majib you get jaddy, a churro a jiri bo, shooting din hip, chilly thee. Saraga a churro nima losa, dijare, say dime jaza, drilling. A churro nyamago, minati minatane, ngong engine didi. Darigo, tean de chessy chani jado, a churro rega, matije, mamienjin le mea. Bioin le, a twiga, tuyo jabaga. A ji rega, diane, so you get me di, a twidiao, tu abidu, jing make cambo, sompia la yuela, de gave, tuyo jago, de gay abimamienao. Chidala suragaro, Gayagashi, a tweeda, a diesel, pibi lamy. Do yau jagaro, by ji de bevienne, gumiago matana, a jagali de miamia, longazali, gale, sashi di. Aye, pay why now, doa de day. A tree below, pompi bibi, but won't jinga di niro. Gurigo labio jadi. A churugaro. Bimimbem shado. Gunyama twiligo. Danadi. Digani. A te haunui. Niza yaga wesuga. Yuali ribema. Lepesu lepechau drinne. Dwale. Erima lepedrigo bialaya. Dodo. Baden naima lady. Sign dama sign be me. Mapai nobi, tu yau ja, palo lo, a pioma bia, di candle, eri a twiga, a go giro limia guro, de zagali ma di macam. Ain dale, de ain lo, a tu doni jara, de out de lay, join jon de lo, a mimadora, win lo doa jara bo. A curo, ain da ye sele, throw me dazu, mababu. Ain't that ye pirale, the calm mamma shibu, ye chogan sele, the calm mamma babu, ye meow payinle, pay day a dying genie day. Chen you, Gayenle, Badi bada, Sazia she and no, a me a yin's own than nida, mea got now got do, ling got natown, like lay like day, limia who, boisi boisi, lo daddy. Churugaro, bimim beman shado, gunyama dwiligo, danadi. Digani, a te haunui niza yaga wesuga, yuali di bema yao, lepet esu, lepet chow drinin toale. Dima, eri lepet drigo biela yao, gongle shilaro, manaya sha, tu yau jagaro, bai ji de bebiene, gumiago madana, a yakli de miamia. Langaza male, za shidi. Aye, pay why now doa de de. A tree, below pompi baby, but won't jinga di niro, gurigo, labio jadi. Dodo, bada nai male de. Sign da sign me me, masai no vi. Do yau ja ba lo lo, a bioma bia, di candle, eri a twiga, a go jiro limia guro, does a claim ma di macan. In the galet ain't no, a two doni jara. The outer lay, joe, joe the loo, a mimadora, we look to a jabo, a curo, ain't that ye sele, throw me dazu, mababu, ain't that ye pirale, the calm mamma shibu, ye chogan sele, the calm mamma babu, ye meow payinle, pay de dine, genie de. Chanzio gayele, badi bada, sazia she and no, a me ain't. Yin zong de night dada. Mayaga now got do. Linga natown. Lay lay like de limia hu. Boisi boisi, lo daddy. Hey, go go, ji zongo. De lao yin yin di di. Biama bioya bully a twee hu. So ma boya do ma. A churu ma. Amishiwi. A go gale. A ji nea ma mane dada. Kong kanzia shile. A ngere bo bong chaga. A quaint two guns ya shilin no. She's oma,
ပြေးဆန်တတ်သောအကိုကြီးမျိုးဖြစ်သည်အဖေချန္ဒရခဲ့သောအမေထမ်းမလူလူတူတူရွှေစလေးတွေတတိတိနှင့်ကုံအောင်ချော့တလေချောက်တလေတောင်းသွားတာလေအကိုကြီးအမေမလုံနိုင်မကိုင်းနိုင်၍နားနေရခြင်းအိယာရဲပလက်လဲနေရခြင်းတွေမှာကြံသည့်အငယ်တွေကအလှဲ့ကြပြုစုကြချက်ပြုတ်ပို့ကြဆေးဘိုးဝါကဝိုင်းဝန်းတောင်းယူကြခြင်းတွေမှာအကိုကြီးတို့လင်မယားကနေတတ်စွာဘာတိဖာသာအကိုကြီးကလည်းပါဇက်ကတော့ဝစ်ကြေးတန်းကြီးရှိသည်ငွေကတော့တပြားမှမထွက်လာအနာလဲမကက်လူမမာအနံ့မခံနိုင်လို့တဲ့ကိုတိတက်လင်းကိုကုတို့ဆိုပေမဲ့အကိုကြီးဤမိခင်ကြီးအပေါ်မျက်နှာလဲခဲပြေတာဝန်မဲ့လုပ်ရက်တွေးကအချို့တို့အငယ်ရေစိတ်ထွေးမျက်စရာနာစရာတွေဖြစ်ခဲ့သည်မောင်နှမတွေတွေးကဲကုံမှာစိုးကြောက်ကမင်းတို့အကိုကြီးကိုလဲချစ်ချစ်ခင်ခင်ခေါ်ကြပြောကြပါကွယ်တယောက်ထဲပြစ်မထားကြပါနဲ့သူကငငယ်လေးကလေးကစိတ်ကတိတ်ရင်ကျက်တာမဟုတ်ဘူးအခုထိကလေးစိတ်ဟုတဖွားဖွားမှားရှာသည့်လူမမာကရင်ပေါ်မှအမေမျက်နှာကြောင့်သာအမေရှိမှဟန်ဆောင်အောင်ဤမြို့သိပ်ထားခဲ့ကြရသည်ထိုအောင်ဤလုံးတွေကအမေဆုံးချိန်မှာတော့ထပေါက်ကွဲကုန်ကြပါသည်အမေနာရေးရက်လေပြီးချိန်မှာအကိုကြီးကစကားဆသည်အမှန်ကဒီစကားငါမပြောလဲနင်တို့သိပြီးသားပါလေငါကလိုလိုမဲမဲပြောတဲ့သဘောပါတဲ့အမေဆုံး၍အားလုံးစိတ်ထဲအားငယ်နေစွဲထွက်လာသည့်စကားကြောင့်ဘာများပါလိမ့်ဟုအကိုကြီးဖြစ်သူဆိုလာမည်စကားကိုအချို့တို့အားလုံးနားဆွင့်မိကြသည်အကိုကြီးဆက်ပြောပါ၏တခြားတော့မဟုတ်ပါဘူးမောင်နှမရေထဲမှာငါကအကိုကြီးဆုံးဆိုတော့အမေနေခဲ့တဲ့အပေါ်ဓာတ်ကိုရွှေ့မလို့တဲ့ဆံစရာရှိတော့ရှေ့ထွက်ဆံပြီးငါဟဲ့အကိုကြီးအဖအရာဖြစ်သည်အချို့ပါမှမပြောရသေးခင်အငယ်နှစ်ယောက်ဖြစ်သည့်ဖိုးစောနှင့်အထွေးကတလေသင်နှင့်ထွက်လာကြသည်လောလောဆယ်၌မိဘပိုင်အိမ်မှာမောင်နှမလေးယောက်နေနေကြသည်မို့ညှတာသွားအောင်အပေါ်မှာနှစ်ယောက်အောက်ထပ်မှာနှစ်ယောက်နေကြမိတယ်ဒီအကြောင်းကိုကြုံမြင်၍တိုင်ပင်ထားနေကချက်ချင်းတညီတညာရဲထွက်လာပုံရသည်အကိုကြီးဘာမှပြန်မပြောနိုင်သေးခင်အကိုကြီးဇနီးကဝင်ပြောလာသည်ခါတိုင်းလေအကိုကြီးနောက်ွယ်မှာဘသူကြိုးကင်နေကြောင်းအရေးကြုံလာတော့တက်သေးပြလိုက်သလိုပင်ဟဲ့ဘလို့လုပ်ပြီးမိသားစုနှစ်ခုပေါင်းနေလို့ဖြစ်မှာလဲအခန်းနှစ်ခန်းရှိလို့တခန်းတစုစီခွဲနေကြတယ်ပဲသဘောထားပါအောင်ကျန်တဲ့ဟာရီကတချမ်းပိုင်လိုက်လို့မှမရတာတကားကအစတပေါက်သေးရှိတဲ့ဥစ္စာနင်တို့အဲ့လိုတွက်ကက်မနေကြနဲ့လေဒါနင်တို့အကိုအကြီးဆုံးပဲမိဘမရှိတဲ့နောက်သူကနင်တို့မိဘနေရာမှာရောက်နေပြီဆိုတာကိုတော့သတိပြုမိကြသေးရဲ့လားတဲ့ငကိုဇက်ဇက်ကျဲအထွေးကမျက်နှာထီမျက်နှာထားတီတီနှင့်တခွန်းပဲပြောသည်ဒီမှာအမကြီးဒါအထွေးတို့မောင်နှမကိစ္စအထွေးတို့မောင်နှမရှင်းမယ်ဒစိမ့်ဝင်မပါပါနဲ့တဲ့အကိုကြီးမိမ့်မျက်နှာလေးလငပုတ်ဖမ်းတယ်လို့ချက်ချင်းညိုမဲပုတ်သေးသွားကဆောင်ကြီးအောင်ကြီးနှင့်စကားဝိုင်းထဲမှထထွက်သွားတော်သည်ရလက်ကစကားဝိုင်းသည်မပြေလေအကိုကြီးအပေါ်မျိုးသိပ်ထားရသမျှတွေကပါအရှိန်အဟုန်နှင့်လွင့်ထွက်ပေါက်ကွဲကြကုန်ကစကားရင်းများပြီးဏီကုံချုပ်သွားသည်တာမန်အားဖြင့်မိဘများမရှိကြတော်သည့်နောက်အကိုကြီးဆုံးအနေနှင့်အိမ်အပေါ်ရက်တက်နေမိကိစ္စကိုအငဲရီအနေနဲ့မကြည်ဖြူစရာမရှိပေမဲ့ထိုကိုကြီးကအရေးကြုံတိုင်းရှောင်းဖဲကတကူကောင်းဆန်းသည့်အကိုကြီးမျိုးဖြစ်နေတော့အငဲရီကလည်းပြန်တွက်ကတ်ကြကုန်တာဖြစ်လေသည်ဒါကိုအကိုကြီးလင်မယားကသူတို့ကိုသူတို့မသိကြဖိုးစော်ဆိုလင်း
ငါတို့သဘောမတူဘဲနဲ့အိမ်မော်ဓာတ်ကိုရွှေရဲရင်ရွှေကြည့်ရှိသမျှပစ္စည်းအကုန်လုံးတက်ရိုက်ခွဲပြီးသားမှန်းလို့အားလုံးကြားအောင်ပေါ်ပေါ်ထင်ထင်ကျိန်းဝါထားသည်မအေးဆုံးတာတလမပြေသေးခင်မောင်နှမရေအိမ်ကိစ္စနှင့်ပတ်သက်၍အကျဲအကျဲမငိမ့်ချမ်းဝဲဖြစ်လာရတာကိုပဝန်းကျင်တိမှအချိုရှက်သည်သို့သောအငယ်နှစ်ယောက်ကမလျှော့အချိုမနေလဲကျွန်တော်တို့တက်နေမှာပဲတဲ့ထိုတော်တွင်မှာအကိုမိမကြီးကမလက်တန်းခဏခဏသွားတာတွေ့ရသည်မကြလိုက်ပါမလက်တယောက်ငါတို့မောင်နှမတွေစုံစုံညီညီဆွေးနွေးကြရအောင်ဟုဆိုကာအိမ်သို့ပေါက်ချလာလေသည်ဆိုင်မစင်ဘုံမစင်မဲနှင့်အခုအမေလဲမရှိတော့ဘူးဆိုတော့ငါတို့အိမ်ရောက်ပြီးကိုဝေစုသူ့ဝေစုတွေခွဲဝေယူလိုက်ကြရင်မကောင်းဘူးလားဟုပြောသည်ချက်ချင်းပင်ရွှေသမင်ဘဲကထွက်မှန်းအချိုတို့သုံးယောက်တိလိုက်ကြပါ၏မလက်ကအချိုတို့မျက်နာကိုမကြည့်ဘဲနှင့်သူပြောစရာရှိသည်တို့ကိုဆက်ပြောသည်ငါလဲရောက်ခမအိမ်မှာနေရတာပြေလေတာမဟုတ်ဘူးအခုလိုအခွင့်အရေးလေးရတော့ကိုမိသားစုလေးနဲ့ကိုခွဲထွက်နေခြင်းနဲ့လीပြီးတော့နေလို့ရလေတဲကြတာမှမဟုတ်တာအားလုံးလဲကိုအိမ်တော်ကိုမိသားစုနဲ့ကိုဖြစ်နေကြပြီပဲရေရှည်လဲဒီလိုတပေါင်းတစည်းတဲတသက်လုံးအတူတူနေသွားလို့ဖြစ်တာမှမဟုတ်တာအိမ်ရောက်ပြီးရတဲ့ရတဲ့တလောက်ခွဲဝေယူပြီးကိုလန်းကိုရှောက်ကြတာပေါ့ဟုသူ့ဘက်လိုလိုကိုဘက်လိုလိုပြောကနောက်ဆုံးစကားဖြစ်ပြီးပြီးတော့ဒီအိမ်ကိုငါလဲပိုင်နေတဲ့လေတဲ့ဇက်ပေါင်းတော့အချို့တို့အငယ်၃ယောက်ကတစ်ဖက်အကြီး၂ယောက်ကတစ်ဖက်အောက်ခြေကသာစူးစားပန်းစားကာကွယ်ရန်စူးစားနေကြသည်ခေါင်ကဖြင့်မိုးမလုံတော့ပြီကြိုးပြေခဲ့ပြီဖြစ်သည့်ဝါးစည်းကတဖြည်းဖြည်းနှင့်တကွဲတပြားစီပြိုကွဲလိမ့်ထွက်ကုန်တော့မည်လားဟုအချို့တို့တုံလှုပ်စွာရိတ်မိကြလေပြီနာကွေးတော့ကြားဆွဲသည်တဲ့အချို့တို့ရဲမှအထွေးတယောက်နှုတ်ထွက်ကတယောက်ရော့ပြန်လေသည်ဟုတ်တော့လဲဟုတ်ပါတယ်တဲ့မှမတဲ့ကြတာအိမ်ရောက်ပြီးဝေးဝေးနေကြတာပဲကောင်းမှာပါမျက်နာမြင်ရတာအာကုသူများတယ်ဟုဆိုကအကိုကြီးတို့ဘက်ခတ်တီတီပင်ရွှေ့ရွက်သွားသည်ဘန္ဓုစနက်မှန်ရိတ်မိပေမဲ့အချို့တို့ဘာမှမတက်နိုင်ကိုမောင်နှမရေကို၌ကသွေးမစည်းကြတော့ဘီကိုနှမဲနှင့်တမဲအချို့တို့မှာဘာမှထက်လို့စရာမရှိတော့ပါသို့တော့ဈေးနှုန်းကိုအားလုံးသဘောတူပြစ်မှရောင်းရမည်ဟု၍တော့စီကံချက်ထုတ်ကတက်နိုင်သမျှတင်းခံထားမိကြသည်နေရာလေးမဆိုးသလိုခြံဝင်းကြကြလေးနှင့်ဆိုတော့ရောင်းမည်အတန်ကြာရာနှင့်စိတ်ဝင်စားသူတွေလာကြည့်ကြပါ၏အိမ်ကတော့စုံနေပြီဟုဆိုကဈေးကောင်းတော့မပေးကျင်ကြပြီအမှန်တကယ်ကအိမ်စုံနေသည်ဆိုတာထက်အိမ်ပေါင်းရှင်မောင်နှမတွေကြားမှာသွေးကွဲနေမှုကိုသိ၍မရောမဖြစ်ရောင်းမိအိမ်ဆိုပြီးတမင်ဈေးနှိမ်ပေးကျင်ကြသည့်သဘောမျိုးဖြစ်သည်ရောင်းကျင်သူတွေကလည်းရောင်းကျင်လှပြီဖြစ်သည်မရောင်းကျင်သူကကြိုက်စေးကိစ္စနှင့်တင်းခံထား၍သာအောင့်သက်သက်နေနေကြရတာဖြစ်သည်မဖြစ်မနေလှုပ်ဆောင်ရမည့်အဖြေတစ်ခုအောက်မှယက်တီနေကြသူအချင်းချင်းပင်စိတ်တော်ဆန္ဒတွေကတယောက်တစ်ပေါက်ဖြစ်နေကြရသည်ဥတီချက်တူတူချင်းတယောက်တစ်ဖက်သေးတူတူယက်တီကြတာပင်မတည့်ကြတော့မလဲသွား၍ရောင်းမှုရာသဘောတူလိုက်ရောသူကရေစိတ်ထဲမှာအနာကြီးနာနေကြပြီဖြစ်သည်မချစ်တော်လဲအောင်ကနန်းသူကနန်းလူကြီးတွေချင်းမပြေလဲတော့ခလေးချင်းလဲမတည့်နိုင်ကြတော့အိမ်ရောက်မထွက်မချင်းထိန်ငော့ဆောင်းမြောင်းသူကဆောင်းမြောင်းတီးမခံနိုင်၍စကားချင်းခလုတ်တိုက်ပြီးရန်ဖြစ်ကြပြူကြနေကြာတော့အချို့တို့ဘိုးဘွားမိဘများလက်ထက်ကလေးကအပင်မန်းခံကသာသာရရှိအောင်
မျိုးဆက်တွေအရေးရာအောင်ရည်ရွယ်ချက်နှင့်ပြုစုပျိုးထောင်တည်ဆောက်ခဲ့ကြသည့်နေချင်းစပွဲချမ်းကြီးသည်နေထိုင်ရသူတို့အဖို့တာယာနာပျော်ဝေမရှိတော့ပေ။တစ်သက်လုံးအတူနေထိုင်ကြည်ပြင်းလာကြခဲ့ပြီးအတူတကားသုံးဆွဲခဲ့ရကြမဲ့ဘာပြဿနာမှမရှိခဲ့သည့်ချမ်းကြီးထဲမှအိမ်သာရေကန်သုံးဆွဲရာကအစအခုတော့ပြဿနာပေါင်း16,000ရှိလာသည်တယောက်နှင်းတယောက်ရန်သူကြီးတွေလိုမျက်စောင်းတခဲခဲတကယ့်သစိမ်းပြင်းပြင်းတို့နှင့်ထိုးချင်းနေတည့်အပေါ်ရင်ဆိုင်ရန်ခက်ခဲလာသည့်အချို့တို့တွေဘက်ကသာလျှော့ရတော်သည်မိဘဘိုးဘွားဝိုင်းအိမ်ကိုချစ်ပေမဲ့ထိုးအိမ်၌နေရသည့်စိတ်ဒုက္ခကိုတော့စိတ်ညစ်ညူးမိခဲ့ပြီစိတ်ကုန်လာခဲ့ရပြီသူတို့ပြောသလိုပေါ်လိအချိန်တန်၍ကိုလန်းကိုလျှောက်ကြခြင်းဟုတပြောထားယုံများသာအိမ်ရောက်တော့380ပဲရသည်ဒါရောင်ဝယ်သူက85ပဲနောက်ဆုံးစေးပေးခြင်းသည်သူတို့တွေကလည်းဒီအိမ်ရောက်ပြီးရင်သူတို့အိုးသူတို့အိမ်အတီးတီးပြန်ရှာဝယ်ရမှာမို့ပြည့်အောင်တိုးပေးလိုက်တာပါဗျာဟုရက်ွက်လူကြီးကတောင်းတောင်းမမန်နဲ့ဂျောင်းဝင်ညှိနှိုင်းပေး၍သာ80အထိတိုးပေးလိုက်ခြင်းဖြစ်သည်ဝဝဲချင်းငွေ3ချိုးတချိုးကိုစရံတက်သည်တလဆက်နေခွင့်ပြုသည်ထိုတော်တွင်နေစရာအိမ်ရှာကြတလပြည့်၍အိမ်ကထွက်မှကြံငွေအကုန်ချီမီဒီကြားရဲအချို့တို့မောင်နှမရေဘက်မှဂရိပြက်လျင်စရံငွေဤနှစ်ဆပြန်ရောဖို့စာချုပ်မှာသဘောတူလက်မှတ်ရေးထိုးကြရသည်မယောင်းငင်ကသာဇောနှင့်တကြီးကြီးတကြားကြားတကယ်တမ်းတိတိဆိုင်ဆိုင်လေးရောင်းချပြီးရောဘသူမှချက်ချင်းမထွက်ချင်ကြတော့ပါတလားစီသည့်နေ့အထိအပြည့်နေနေကြသည်ထွက်မည်ဆိုလျင်အိမ်ရှာစရာမလိုငွေရုပ်ပိုက်ပြီးရောက်ခမအိမ်အသင့်တက်သွားရုံဖြစ်သည့်အကိုကြီးကလည်းဒီနေ့အိမ်ရောက်စာချုပ်မှာလက်မှတ်ထိုးပြီးနောက်တနေ့မှာထွက်လို့ရသားပင်ပြီးတော့အိမ်ရောက်မှုဆက်နေကလေးကဝဲစရာအိမ်ကြိုရှာထားနေမိသားဖြစ်သည့်အထွေအနေနဲ့လဲထွက်နိုင်သည်သာအချို့နှင့်ဖိုးစောကတော့လောလောဆယ်မထွက်နိုင်သေး၍ထားပါထိုတလားမပြည့်မီအတွင်းအားလုံးတယောက်မျက်နှာတယောက်မကြည့်မိအောင်အတက်နိုင်ဆုံးရှောင်းလွှဲဖို့ကြိုးစားနေခဲ့ရတာကတော့ရင်နာစရာကောင်းလာပြီသည်တကယ်တကယ်တလအတွင်းနေစရာအိမ်တလုံးဖုတ်ပူမိတိုင်ရှာရသည့်အလုတ်ကလည်းလွယ်တော့မလွယ်ကူလားပါနေရမကြိုက်တာနဲ့အိမ်ကအစင်မပြေတာနဲ့ရောင်းမြည်ဆိုကလေးကထိုအိမ်သည်အိမ်ရှင်အတွက်မနေခြင်းစရာအပြစ်အနာစာတစ်ခုခုရှိတာမျိုးလဲရှိတဲ့ပြန်သေးသည်မဟုတ်လားကိုရိုင်းရှာဝဲကြည့်၍မလွယ်တကူတော့မှပဲလွယ်လွယ်ကူကူရောင်းထွက်သွားခဲ့သည့်ကိုအိမ်ကိုရာကိုပူနှမျောမဆုံးမီနေရာကြိုက်အိမ်ကြိုက်တော်လဲကိုဝေစုလေးတပြဲခြောက်ပြားနှင့်အနာပင်မတီးနိုင်ရသည့်နေရာကောက်ဝဲရင်တော့တန်ရာအလိုက်ရနိုင်သည်ပေါ့သို့တော်ရက်ွက်အနေထားကစစကားပြောသေးသည်ကိုသားသမီးတွေကိုဇေယိုက်မတန့်သောဝန်ကျင်မျိုး၌မကြည်ပြင်းစေခြင်းမအစတုန်းကတော့ရာသီဝေစုကိုအိမ်ဝယ်ဖို့အကုန်မသုံးမဲယင်းနီးစားတော့ရန်နင်းနေပါပါခြံထားမည်ပေါ့တကယ်တမ်းကျတော့ရှိသမျှပုံအုံးဝယ်မှပင်အိမ်ကစိတ်ကြေနက်လောက်အောင်မရတေကြရာကဖြင့်ဥလဲ꽌ခဲ့ပြီတိုက်လဲပြက်ခဲ့ပြီဆိုတာပင်ပြီးတော့အချို့တို့မောင်နှမတွေလဲတယောက်တနေရာစီတကွဲတပြားဖြစ်ကုန်ကြပြီလေအိမ်ရောက်ခဲ့တာ3လမြောက်တိုင်ခဲ့ပြီ
ထိုတော်တွင်ဖိုးစော်ဤအိမ်သစ်တပ်ပွဲမှာအချို့မောင်နှမတွေပြန်ဆုံဖြစ်ကြသည်အိမ်ရောက်ပြီးနောက်ပိုင်းတစုတစည်းတွေပထမဆုံးအကြိမ်ပြန်ဆုံကြခြင်းဖြစ်သည်အဲ့လိုကြတော့လေမောင်နှမတွေချစ်နေကြပြန်လေသည်အားလုံးကအချို့ကိုအိမ်ရပြီလားဟုဝိုင်းမေးကြသည်အချို့ကစိတ်ကြိုက်မတွေ့သေးကြောင်းအချို့ကြုံရသည့်အိမ်ဝယ်ရခြင်းဤအခက်ခဲများကိုစီကာပတ်ကုံးပြောပြဖြစ်တော့အားလုံးပင့်သက်ရှိုက်ကြသည်အကိုကြီးကလက်ထဲငွေရှိတုံးအိမ်ရအောင်မြန်မြန်ရှာစီခြင်းနဲ့အချို့တော်ကြာကုံသွားမှဆိုလို့ငါရောင်လက်ထဲမှာအခုဘာမှသိကြံတော့တာမဟုတ်ဘူးရှိစဉ်ကတပြုံမြုံရောက်ခမမိသားစုတွေနဲ့အခုတော့အကိုကြီးအပေါ်တိတ်မကြည်ကြားတင်ကြတော့ရာရီပြီးလင်အထွေးဤတရင်လဲရှိပါသေးသည်အင်းကိုမျိုးစုံမျိုးပြား၌ရာသီဈေးနှင့်ပေါ်လောပဲလဲနှင့်ဝယ်ပြီးပိုသည့်ငွေကိုသူ့ယောက်ျားကသုံးဖြုံးကုန်တာအထွေးအပေါ်မညာတာရာမောင်နှမအရေးလာခိုးနေစဉ်ကပင်ပမာမခန့်ပြုကျင်ခဲ့သည့်ယောက်ျား၏ဒဏ်ကိုအခုလိုအကာအကွယ်မဲ့ခြင်း၌အထွေးတယောက်လှိမ့်ပိန့်ခံနေရတာရေမလက်ကလည်းအေးဟာငါမှလည်းငွေ14ငါးသိန်းကိုအများကြီးထင်နေတာအကျွေးတွေဖိတ်ရွက်ဆက်ပြီးဝဲစရာရှိတာဝဲဟိုပေးဒီပေးနဲ့လေပင်းကဆွဲကြိုးလေးတကုံအဖက်တင်အောင်တော့အဝဲဥပေလို့နောက်ဆုံးတော့လဲငါတို့ဘိုးဘွားမိဘပိုင်းအိမ်ကြီးရောင်းလိုက်ရတာပဲအဖက်တင်နေဟုအခုမှတမြင့်မြင့်စမြုံပြန်နေသည်ဖိုးစော်ကတော့အဝေးစီတို့လှမ်းပြီးငေးရီကြည်နေလေသည်သူ့မျက်လုံးထဲမှာအိမ်ပြင်ကမိုးကောင်းငင်ကြီးအစာအချို့တို့ငယ်ဘဝကတိုက်တိုက်ဝုန်းဝုန်းပြပြွှင်ရွှင်နေထိုင်ခဲ့ကြသောမိသားစုပုံရိပ်ကိုမြင်ရောင်နေမလားဟုတွေးမိတော့အချို့ရင်ထဲတလိုက်လိုက်ဆုတ်တက်လာသည်အချို့အာယုန်ထဲမှာပုံရိပ်ကိုအချို့ဘာသာမဖန်းစုံရဲ၍ဖိုးစော်ဘက်ကတွေးကြည့်ပေးသည်အောင်ကိုယ်စိတ်ကိုလှဲစားလိုက်ခြင်းဟုတွေးလိုက်မိ၍ဖြစ်သည်တရက်ကအကြောင်းကိစ္စရှိသဖြင့်အချို့တို့အိမ်ဟောင်းရှိလမ်းပေါ်ဖြတ်သွားဖြစ်သည်အမှန်ကတခြားလမ်းမှသွားလျင်လည်းဖြစ်ပါသည်သို့သောအိမ်ကြီးရှိမှဖြတ်လျှောက်ချင်းစိတ်ရှိ၍တမင်သက်သက်ထိုလမ်းဘက်လျှောက်လိုက်မိခြင်းဖြစ်သည်အိမ်ကထယံဟောင်းတွေခွာချထယံသစ်တွေကာပြီးရေနံကြီးထူထူတုတ်ထား၍အိမ်အစ်စ်နီးပါးခန့်ထဲတောက်ပါနေသည်ချံကိုလဲလုံကြုံစွာပြန်ကာရန်ထားသည်အပင်တွေကိုလဲဂယုတဆိုင်ပြန်ပြုစုပေါင်းတင်ထားပုံရသည်အဝေးကလှမ်းမြေုံနှင့်ပင်စိမ့်လန်းနေမှန်းတည်သာနေသည်ချံထဲမှာလဲတက်တက်ရရအချိုလျှောက်လာရမြင်တော့လမ်းထဲမှာမုတ်ဆိုင်ဖွင့်ထားသည့်အိမ်နီးချင်းဟောင်းကလှမ်းခေါ်သည်အခုမှမောင်နှမတွေအကျံတူနေကြတယ်အချို့တို့အကိုကြီးလဲစပိန်လေးတစည်းနဲ့ဒီလန်းခဏခဏဖြတ်တယ်ပြီးရင်အိမ်ကြီးကြော်သွားတဲ့အထိလှဲ့ကြည့်လို့ကိုမဆုံးတော့ဘူးတယ်အချို့ရင်နဲ့ထိခိုက်သွားကဖြတ်ခနဲမျက်ရည်ဝေ့လာမိတာကိုထိုအိမ်ကြီးချင်းဟောင်းအမျိုးသမီးမမြင်အောင်ကြပြားကတိမျက်နာလွှဲလိုက်စင်မာပဲအချို့မျက်လုံးအစုံသည်ချံဝင်းဘက်တဲ့မတ်စွာကြာရောက်သွားသည်အိမ်ရှင်သည့်အမျိုးသမီးကအပင်တွေကြား၌တကုတ်ကုတ်အလုရှုပ်နေကသားသမီးလေးတွေကကျဲဝန်းပြီးအရေးကောင်းသောချံထဲမှာအေးချမ်းပျော်ရွှင်စွာစော့ကစားနေကြသည်ယခင်နှုံးကတော့ထိုအိမ်သည်အချို့တို့ဘိုးဘွားမိဘတွေကအချို့တို့မောင်နှမတွေနေထိုင်အရေးခိုးဖို့ရာအတွက်ဆောက်လုပ်ပေးခဲ့ကြသောအိမ်မင်းဖြစ်ပါသည်အားလုံးကိုကျေးဇူးတင်ပါတယ်ရှင်